ငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နေဆက်ပြီးမဲ့ Anime ကတော့ Zone 100ရဲ့ Episode 7 Map ဖြစ်ပါတယ် Shizuka ငငယ်တုန်းကလမ်းဘေးခွေကိုအိမ်ယူလာလို့အဖြစ်ဖြစ်သူစုခဲ့တာကိုပြန်သတိရနေခဲ့တယ်အားလုံးပဲတန်တူနဲ့သူ့ရဲ့ border တွေကိုကြိုဆိုလိုက်ရအောင်ချီယာအကုန်လုံးတောက်စားနေကြကအားလုံးအင်းစေးတောက်ကြနော်ကုမ္ပဏီတို့အလုပ်ကြိုစားပေးတဲ့သူတွေကိုအတိမတ်ပြုတ်နေတာလူသိရင်ငါ့ဟာကိုထပ်ဖြစ်ပေးအောင်ဟုတ်ကဲ့ပြန်မှန်လို့လဲကြသွားကဟဲ့အောင်အလုပ်ကိုတိချလို့ဟာတောင်းပန်ပါတယ်အဲ့ဒါကို Shizuka ကထွေသွားခဲ့တယ်ဂျာကြီးလဲဂျပန်ကိုငါဦးဆောင်မယ်ဟမ်အဖွားကြီးထည့်ပေးတာငါမတော့ဘူးငါကဆော်လေးတွေငှဲ့တာကိုပဲတောက်မယ်ဟိုကတယောက်ငါ့ကိုလာငှဲ့ပေးစမ်းရှီဆူကငှဲ့ပေးနေတော့သူမရဲ့ပေါက်စီတွေကိုခိုးရှိုးနေရင်းနဲ့တောက်လိုက်ကဒီမှာအရန်ကောင်းတဲ့ပုံစံမျိုးလုပ်မနေနဲ့တောက်လိုက်ဘော့ဆရဲ့စကားကိုနားမထောင်ဘူးလားသူမလည်းတောက်လိုက်ကဟာအတော့ချက်မရန်ကြီးပါလားဟာနေကောင်ကထပ်မြုပ်ခိုင်းချင်တာလည်းရှိသေးတယ်ရင်းနှီးရအောင်လေဟာကောင်းကောင်းဆက်ဆံမဟုတ်ရင်နေရဲ့ပေါက်စီကိုကင်မယ်ဟဲ့အောင်အာကီရာဟုတ်တောက်မှန်ပါတယ်ဒီမှာပါအကုန်ကြီးပဲသူကမင်းရဲ့ကားကိုပြင်ပေးပြီးတော့မင်းရဲ့ဘော်ဒါကိုစီးကုတ်တပေးနေတာလေမင်းလှုပ်ရမှာကပါဇက်ပေါက်ပိတ်ပြီးငါခိုင်းတာကိုလှုပ်ဖို့ပဲတောင်းပန်ပါတယ်အစ်စ်ထည့်ယူပေးပါမယ်ရှီဆူကလည်းသူကလေးတုန်းကအเจ้าနေကိုတွေးမိတယ်ငါကလေးတုန်းကဆိုရင်အောင်မြင်ဖို့လိုတယ်အနိုင်ရဖို့လိုတယ်အဲ့လိုဖြစ်ချင်ရင်ငါစကားနားထောင်ငါစကားမပြောတတ်ခင်ခနဲ့ကဘာလို့ဖို့လိုတယ်ဆိုပြီးတော့ငါဖေကအမြဲတမ်းပြောတယ်အဲ့တုန်းကငါရဲ့နာမည်ကိုအာနီတာလို့ထင်ထားတာငါအဖေကငငယ်ရွယ်နဲ့နိုင်ငံခြားကိုတောက်ထက်သွားခဲ့ပြီးသူ့တက်တန်းတစ်လျှောက်လုပ်ငန်းကြီးကိုတည်ဆောက်နိုင်ခဲ့တယ်သူကလီမန်ကြီးကိုတက်ဆုံသွားတော့ဆရာကျတဲ့ငွေရှင်ဖြစ်လာလို့အမေရိကန်နေတော်ရှင်ခဲ့ရတယ်သူ့သမီးဖြစ်တဲ့ငါအတွက်တော့ပြည့်စုံမှုဆိုတာကမျှော်လင့်ချက်ပဲဖြစ်နေခဲ့တယ်ဒီမှာထားလို့ sorry နော်ဖေဖေတွေ့ရင်နင့်ကိုနှစ်ထုတ်လိုက်မယ်ငါနင့်ကို rule လို့ခေါ်မယ်နော်မစားဘူးလားနေမကောင်းဖြစ်နေတာလားဟင်စအုပ်ဖက်ပြီးခုလိုက်တော့မှအစားပြန်စားတယ်အဲ့ဒီနောက်မှာတော့တူတူအိတ်လိုက်စားပြီးမနက်နိုးတော့ခွေးလေးကချွဲနေပြီးနေကောင်းသွားပြီလားဝမ်းသာလိုက်တာခွေးလေးနဲ့ကစားနေခဲ့တယ်အဲ့ဒီနောက်မှာသမီးကဆရာဝန်ကြီးဖြစ်ချင်တာလားအဲ့ဒီလောက်ကငွေသိမ်းမရဘူးနော်ဆရာဝန်ဆိုတာကငါတို့လိုလူတွေအတုံးချဖို့ပဲအဲ့ဒါကြောင့်သမီးကသူ့တို့ထပ်မှာရှိနေဖို့လိုတယ်တော်လိုက်တော့အပေါ်ကခွေးကိုအခုပဲစွန့်ပစ်လိုက်ပြီဟာအခုလိုအေးဆေးနေနေတာဘာလို့ကြောက်လဲဘာမှပြန်မပြောဘဲနဲ့ငါခိုင်းတာကိုပဲလုပ်သူမလည်းခွေးလေးကိုလွမ်းနေခဲ့တယ်နောက်နေ့တွေမှာလည်းသူမအဖေရဲ့နာပရင်ချင်းနာလေးကိုခံနေရလို့တင်းနေခဲ့ပြီးမယ်နားမထောင်ရင်အိမ်ပေါ်ကနေဆင်းရမှာမလို့တီးခတ်နေခဲ့ရတယ်တရက်ကြတော့ရှီဆူကာအဲ့ဒီလူတွေကိုတွေ့လာသူတို့ကလှုပ်ချင်တာတွေလှုပ်လှုပ်ခွင့်ဖြစ်ကုန်တာအောင်မြင်ဖို့အတွက်ဆိုရင်ငါပြောတာကိုနားထောင်ပြီးလှုပ်တင်တာကိုပဲလှုပ်တစ်ချာနားထောင်တော့နင်းတွက်ပြောနေတာအပိုတွေရှင်းတွက်ပဲရှင်းပြောနေတာသူမသတိပြန်ရလာတော့ဒီတိုင်းဆိုရင်မနှက်ဖြန့်အောင်ပြီးမှမဟုတ်ဘူးပြောတော့ဒီနေ့ထိပဲဆိုဟေးမျိုးစိုးပြီးဖြုံထားတာတွေကအများကြီးပဲစရိုက်နာပရင်ချင်းလိုက်တာအာခီရာလည်းခောက်သွားခဲ့တယ်ခဏနေတော့ငါမင်းကိုအရှင်ကြီးပြောမိလိုက်တယ်အဲ့လိုပြောရတာကလည်းမင်းတွက်ပါပဲဒီမှာပဲနေပါနော်မင်းဘာလို့အနေနဲ့ဂျာကိုသွားချင်နေရတာလဲလွတ်လပ်ဖို့ကခက်ခဲတယ်နောက်ပြီးလွတ်လပ်ရင်အကုန်လုံးကိုပဲလောက်ရတော့မှာဘလို့စားပြီးအိတ်မှလဲအဲ့ဒါတွေကအများကြီးပဲပေါ့ကွာနောက်ဆုံးယူသွားလိုက်မယ်ငါတော့မင်းကိုအဲ့လိုမဖြစ်စေချင်ဘူးကွာငါဥဆောင်ပြီးမှမလို့စင်ပူပါနဲ့ကိုလို့ချင်တာတွေကိုမစင်စားပဲနဲ့ငါပြောတာတွေကိုပဲလုပ်နော်အခီယာလည်းဂျာကြီးရဲ့ဂျင်းနေထဲမှာနင်မျောသွားခဲ့တယ်ညနေရောက်တော့ရှီဆူကလည်းတွင်းနေရကနေထလိုက်တော့လွဲအိတ်ပြုတ်ကျသွားကအခီယာရဲ့စောက်ထွက်လာခဲ့တယ်ရှီဆူကလည်းစားကိုယူဖက်ကြည့်လိုက်ပြီးနင်းကတကယ်လူထူဆန်းပဲသူမဖြစ်စင်တာကိုပါခြာရေးလိုက်တယ်နောက်နေ့မနက်ကျတော့ဇိခါတွေအများကြီးရလာလို့ပြောနေကြပြီဒါနဲ့ခုဆူကီကမစ်ရှင်တွေမှမပဘူးနော်အလုတမားတွေလို့ဆက်ဆံမခံရတာပဲတော်သေးတယ်တကားပိတ်လိုက်အောင်ဇွန်ဘီတွေပါလာအောင်မယ်အထဲမှာတော့ဇွန်ဘီတကောင်ရှိနေခဲ့တယ်ဂရီပေးထားတဲ့အတိုင်းနှစ်ရက်ပြည့်ပြီမို့လို့ထွက်သွားတော့မယ်အားနာလိုက်တာတာကြီးရငါအတွက်ဒုက္ခခံလိုက်ရတယ်ဟိုလေငါဒီမှာဆက်နေပြီးဇာကြီးအတွက်လှုပ်လှုပ်ပေးအောင်မလားလို့ဟမ်ဘာလို့လဲဆိုတော့အပြင်မှာကအနေရများတော့ငါအတွက်အဆင်မပြေလောက်ဘူးဒီမှာဆိုရင်ဇာကြီးကစောင့်ရှောက်ပေးမှာတဲ့ဟဲ့ရောင်မင်းဘာဖြစ်သွားတာလဲအကီရာကတော့ဒီမှာပျော်နေတဲ့ပုံပဲဟေ့ပြီးရောလေငါတို့ပဲသွားမယ်လာခန့်ချူနေပါအောင်ဟာသူကနေခဲ့မယ်လို့ပြောတယ်လေဂျာကြီးကူညီပေးခဲ့တာဒီကိုချီစုပြန်ဆက်ဖို့နေပေးချင်ခဲ့တာတော်လောက်ပြီနော်နောက်ဆုံးအနေနဲ့တခုတော့ပြောလိုက်မယ်နေပေးဆက်ချင်နေတဲ့အဲ့ဒီလူကဘာလို့ချင်နေလဲဆိုတာကိုသိလားနင်းကိုသူ့ရဲ့အကျိုးအတွက်တုံးချသွားလိမ့်မယ်နင်းရဲ့အသိစိတ်နဲ့ရွေးချယ်နိုင်တဲ့လွတ်လပ်မှုတွေဂုဏ်သိက္ခာတွေကိုသူကခိုးယူမလို့လေသူကြတော့ဘာရဲ့ချင်းမှမရှိဘဲနဲ့ကို့အတွက်သူများကိုခြံနေဖို့ပဲတည်ပြီးလူမှုရေးတော့နားမလဲတဲ့သူကထင်ပေါ်ချင်တာနဲ့နင်းကိုကျင်းထက်နေတာပဲငါလည်းဒီနေ့မတိုင်ခင်ကနင်းရဲ့အခုလိုပုံစံမျိုးဖြစ်နေခဲ့တာဒါပေမဲ့နင်းလို့ပေးခဲ့လို့အမြင်မှန်ရသွားခဲ့ပြီးငါကဘသူကမှပုံမအပ်တော့ဘူးမကြီးရတဲ့ဒီကပါကြီးမှာအဖေမန်ကိုဘယ်သူမှမသိဘူးအ ਨੇ ဆုံးတော့ငါဒီနေရာကနေစရော့ကိုပါဒီနွားစီကနေအမြန်ဆုံးလွတ်ချင်နေပြီတကယ်ပါပဲတော့မိမတွေကအာယုံတွေအခုတမျိုးတော့ကြတမျိုးနဲ့သူတို့ကိုပြောနေလို့အကျိုးမရှိဘူးဟုတ်တယ်မလားကိုလူတို့ဘာဆက်လုပ်မှာလဲနေကလူသားပဲရှိသေးတာနော်ညော့နေတကယ်ဘာလို့ချင်နေတာလဲစာအုပ်ထဲမှာအထက်လူကြီးကိုပြန်ခံပြောမယ်လို့ရေးထားတာကိုတွေ့သွားခဲ့တယ်ဘာတွေလုပ်နေတာလဲပေးစမ်းနေမို့လုပ်နေတော့မှသူတို့ချင်တာတွေကိုလုပ်ပြီးပျော်ရွှင်နေခဲ့တာတွေကိုပြန်မြင်အောင်လာလို့အတိတရားဝင်သွားပြီးကာလိုက်တယ်ဟဲ့အောင်ဘာလို့တာလဲကွာဂျာဒီကျွန်တော်ကိုကူးဆိုင်ပေးခဲ့လို့ကျေးဇူးပါဒီမှာပဲလမ်းခွဲပြီးအတူတူမလုပ်ချင်တော့ပါဘူးခင်ဗျားနဲ့လည်းထပ်ပြီးမတွေ့ချင်တော့ပါဘူးဟာငါ့ကိုဘယ်လိုကြွေးပြန်ဆက်မှာလဲဘာမှမလုပ်ပေးနိုင်တော့လို့ sorry ပါတခြားသူတွေလည်းအံ့ဩနေကမင်းနောင်နာရလိမ့်မယ်မင်းကဇွန်ဘီဖြစ်မဲ့ကောင်အဲ့တော့ဘာဖြစ်လဲကိုလို့ချင်တာမလုပ်ရပဲဇွန်ဘီလို့လုံနေရတာကမှပူတာသေးတယ်ပြောရင်းနဲ့နံပါတ်30ကိုချစ်လိုက်ပြီးအဲ့မှာရှိခါကလည်းပြန်ရောက်လာခဲ့တယ်တကားဖွင့်လိုက်ချိန်မှာတော့ဇွန်ဘီကိုက်ခံလိုက်ရပြီးအကုန်လုံးလည်းထွက်ပြေးကုန်ကြတယ် driver ကလမ်းမီးမောင်းရင်းနဲ့ဇွန်ဘီတွေဆွဲနေတဲ့ကားကိုပြေးကြုံလို့လွတ်ကုန်ပြီးလိုက်စားတော့တယ်ခန့်ချူလဲတရက်ကိုကဲတင်လိုက်ပြီး
Dikola, ha? Kelo maya lai bu. Akira le, tadi po lai lo tobi ni ada gom nyen doabi. Pang wenjing o kek kaya ne chanya doa kere. Akuru, jono ma chan shire, kuni beja ba. Ha? Ngaga tendla opi mamiyan bala. Chole doabi kai kaya kani ma. Zombie go Akira ga kana tai lai de. Tadi mimiyan te. Ari no ako palo kuni bene da le kwa. Tudu sam lo doabu so. Zombie sa kaya kani pene da tuko shaji ni da. Kalo chen a sinema mama babu. Apo ya doara mohoni jabi. Ari ma chan duri ga kong ari ne zombie go pei lai de. Anako can to rule and obi jinijare. Gaga casco penhaga, Akiraga mijigo don't I be? Jajigo less wet conye, mijigo be chalida, Pagueto zombie conole kigone. My dear Akira, a conlone tugo liza conjare, Shizuka, lona kebi, Ningali, Lucenari lonidorabe, Niadaji la jaga, Jajiga, Tamahaya tabo, Dolida, the chandu rile, tugo to yuja, Kosuki, Kamala ama loga secondebi. ကိုကြတော့တော့မကြပဲနဲ့သူများကိုပဲလှင့်ခိုင်းနေတာလေကိုချရိတ်ကမှကောင်းဆောင်ပြီးသားသေးတယ်ကျွန်တော်တို့လည်းလူတန်ထပ်ပို့လို့ပြီးပြီဆိုတော့လှစ်တော့မယ်အလုပ်ကိုစီထွက်သွားကြတယ်နေပါအောင်ဟာတောင်းဆိုပါရယ်နောက်ဆုံးတော့သူပဲကြံခဲ့တယ်အကီရတို့လည်းခီးစက်ထွက်နေကြပြီဘာမှမမှတ်မိဘူးဟုတ်လားဆော်ရီဇာတိရှိကိုရောက်သွားရင်စွန့်အားသွားတာပြင်မလိုက်တာလေငါနဲ့အစဉ်ပြင်မဲ့အလုပ်တော်ရှိပါဦးမလားရှိ
no? Through le, Kumako Shani be pepsi day. A song is to be catalogue and get to know along or two by two days she barre.